ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုံတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြပရောင်လှူသားလန်စာနှုံ3520ကျပ်ပြင်ပပေါက်ဈေး4300ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1554.8ကျပ်ပြပရောင်လှူသားလန်စာနှုံ2589ကျပ်ပြင်ပပေါက်ဈေး3090ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်ဈေး2281.8ကျပ်ပြပရောင်လှူသားလန်စာနှုံ3808ကျပ်ပြင်ပပေါက်ဈေး4589ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်ဈေး59.12ကျပ်ပြပရောင်လှူသားလာစာနှုံ98.64ကျပ်ပြင်ပပေါက်ဈေး116.96ကျပ်မလေးရှားဒရင်ကစ်ကိုစကောင်စီသတ်မှတ်ဈေး446.43ကျပ်ပြင်ပပေါက်ဈေး900ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါငွေလဲလဲနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး43,3600ကျပ်ပြင်ပပေါက်ဈေး52,600ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး38,8156ကျပ်ပြင်ပပေါက်ဈေး49,300ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်တုံးကြီးဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2330ကျပ်ပရီမီယံဒီဇယ်တလီတာကို2380ကျပ်အောက်တိန်92တလီတာကို2565ကျပ်အောက်တိန်95တလီတာကို2665ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစက်တုံးကြီးဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ္တာကိုစကောင်စီသတ်မှတ်ဈေး5340ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ္တာကို15000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်